နောင်စကြာကုနေအတွက်ဆရာဦးတနိုးမောင်တာနိုးဆရာဦးသိန်းတန်းထွန်းနဲ့ဆရာဦးကျော်ဝင်းညိုဝင်းတို့သုံးဦးကိုအမျိုးသားစာပေတသက်တာစုအတီးတီးချီးမြှင့်ခဲ့ပါတယ်မြန်မာစာပေဖွံ့ဖြိုးတိုးတက်ရန်တူတာရတအရေးသွေးပြည့်မီသောစာပေဖြစ်စေရန်မြို့ချစ်စိတ်တိုင်းပြည်ချစ်စိတ်ထက်သန်ရန်အပါအဝင်အချက်၈ချက်နဲ့စာအုပ်တွေကိုစစ်စစ်ရွေးချယ်ခဲ့ပါတယ်တသက်တာအမျိုးသားစာပေစုချီးမြှင့်ခံရတဲ့ဆရာကြီးဦးတနိုးကလက်ရှိလူငယ်တွေရဲ့စာဖတ်အားကိုဝေဖန်ခဲ့ပြီးလူငယ်တွေစာဖတ်များလောင်အတန်တန်မှာကြားခဲ့ပါတယ်။ပြီးရယ်တော့သူ့ရဲ့ပြောတော့အရေးတော့တန်မိုးရှိတာပေါ့။အဲစာမဖတ်တဲ့လူကြတော့ကဒါသူပြောတဲ့ဟာတွေကဟိုအရင်သားပညာမဲ့ပြောသလိုပြင်တာပေါ့။ကလေးနဲ့မရှိဘူး။ဒါကွာပါမြမစာပေရဲ့ဖတ်ရှုမှုအခြေအနေတွေကအကောင်းဘက်ကိုရွေ့လာမှာမိမိအနေနဲ့ယုံကြည်တယ်လို့လဲထက်မြက်တဲ့ဓာတ်တော်ကချိုးမြမြပြားရည်ဆက်ဆောင်းတဲ့အမျိုးသားစာပေစုရတဲ့ဆရာညီဘူးလေးကပြောပါတယ်ချက်ချင်း size ချက်ချင်းတော့ပေါက်ချက်ချင်းရေးရလိမ့်မယ်လို့မထင်ပါဘူးတွေ့ရနေကျွန်တော်တော့အကောင့်ဘက်ကိုယူလိမ့်မယ်လို့ထင်ပါတယ်ဗျတက်ကတူအပါဝင်ပညာရေးဘူဝါဒတွေနဲ့လည်းစိုက်ပါတယ်ဟုတ်ကျောင်းတွေကလည်းဆရာဆရာမတွေကရောစာကျက်တွေဖွင့်ပြတာအပါဝင်ဒီဟာဖွင့်ပြဖို့လိုတယ်လို့ကျွန်တော်ယုံပါတယ်2016ခုနှစ်အမျိုးသားစာပေစုကဗျာပေါင်းချုပ်စုအတွက်ခေတ်ပေါ်ကဗျာတွေကိုတဆိုင်မတ်မတ်ရေးခဲ့တဲ့ကဗျာဆရာကိုရေးကိုစုပေးခဲ့ပါတယ်ပထမဆုံးခေတ်ပေါ်ကဗျာဆုရှင်လို့ဆိုရမယ့်ကဗျာဆရာကိုရေးကရန်ကုန်ကိုအလင်းမပေးနဲ့ဒေလီယာကဗျာဆောင်နဲ့ရရှိခဲ့တာဖြစ်ပြီးခေတ်ပေါ်ကဗျာရေးစီးကြောင်းတဟုံတိုးမြန်ဆန်လာနေပြီလို့ကဗျာဆရာကိုရေးကအခုလိုပြောပါတယ်ကဗျာရေးစီးကြောင်းကတော့ကျွန်တော်မြင်ရတယ်ဒီဘက်ခေတ်အလှုပ်ခတ်အပြောင်းလဲမှာတော့လေနည်းလေးသိမ့်မြန်တာပဲဒီလိုကဗျာတွေဆိုကျွန်တော်တို့နောက်မှသိမ့်မသိတော့လူငယ်တွေကရေးတဲ့ကဗျာဆိုရင်ကျွန်တော်နည်းနည်းလမ်းဝေးလာတဲ့ဥစ္စာတွေရှိတယ်။တို့အားလုံးမဖတ်နိုင်တာတွေရှိတယ်။အနေအပြောင်းလဲသိမ့်မြန်တယ်လို့တိုးတက်လာတယ်ပြောရမှာပေါ့နော်။လူငယ်တွေကအရင်မဲ2016ခုနှစ်အတွက်စာပေထူးချွန်စုတွေဖြစ်အမျိုးသားစာပေတသက်တာစု3စုစာပေပိတ်မှန်စာမှုစု29စုအတိအကျချင်းမြင့်ခဲ့ပါတယ်။